ပရိသတ်များအားလုံးမင်္ဂလာပါရှင်။တိုင်းစလန်ချန်နယ်ရပရိသတ်များအားလုံးကိုကြိုဆိုပါရစေ။တိုင်းဝတ္ထုဇလန်ကောင်းတွေရောကျမတို့ချန်နယ်ရနေနေစဉ်တင်ဆက်ပေးလျက်ရှိနေပါတယ်။ဒီနေ့မှဇာရေးဆရာဝန်အောင်ရဲ့အိမ်မက်သူစာတိုင်းကညာဇလန်ရဲ့အပိုင်း၃ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီနေ့တင်ဆက်ပေးသွားမယ့်ဇလန်လေးမစတင်ခင်တိုင်းဝတ္ထုဇလန်ကောင်းတွေကိုတင်ဆက်ပေးနေရှိတဲ့
ဒီနေ့ကတော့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 
င်ဝင်ရောက်လာတယ်။အဲဒီမြင်းစီးသမားနှစ်ယောက်ကအိုရန်ကြီးနဲ့ဝမ်ကြောင်းတို့ပါပဲ။လမ်းဘေးတစ်ဖက်တစ်ချက်မှာတော့ကော်ပီရုတ်တွေစုပုံပြီးအရောင်ဝယ်ပြုတ်လုံနေကြလို့တမျိုးလုံးမိသိနေရကြီးကြီးကော်ပီရုတ်တွေကိုပဲတွေ့ရပါတယ်။ကော်ပီရုတ်ရောင်းဝယ်ဖောက်ကားတဲ့ကုန်သည်ပွဲစားတွေကလမ်းပေါ်မှာခြေချင်းလိန်ရှုပ်ထွေးနေတယ်။အိုရန်ကျင်းနဲ့ဝမ်ကြောင်းတို့မြို့ရဲကိုရောက်တော့မြင်းအရှိန်ကိုရှော့ချလိုက်တယ်။အရင်နောက်လမ်းသွားလမ်းလာတွေမြင်းလဲဝင်းတန်လဲတွေကိုရှောင်ကွင်းလို့ဆက်လက်စီးနင်းလာခဲ့ကြတယ်။မကြခင်တော့စားတောက်ဆိုင်တစ်ဆိုင်ရှိကိုရောက်လာခဲ့ပါတယ်။စားတောက်ဆိုင်ကတော့တဲကိုကန်နဲ့တွဲဖက်တိဆောက်ထားတဲ့ဆိုင်ပါပဲ။အဲဒီဆိုင်ရှိကိုရောက်တော့အိုးရန်ကျင်းကကဲရောက်ပြီဟဲ့ပြောပြရနဲ့အိမ်ရှိမှာမြင်းကိုရှက်တန်လို့မြင်းပေါ်ကနေခုန်ဆင်းလိုက်ပါတယ်။ဝမ်ကြောင်းကလည်းမြင်းပေါ်ကခုန်ဆင်းတယ်။အဲ့ဒီနောက်တော့သူတို့နှစ်ယောက်ဆိုင်ထဲကိုခက်တသက်လှမ်းဝင်လာတယ်။ဆိုင်လွတ်လင်တယောက်ကသူတို့ကိုပျော့ပျော့ပပပျက်ပြားတလဲပြေးလို့ကြိုတယ်။ကြွအောင်ခင်ဗျာကြွပါ။တခင်လေးတို့ဘာစားတော်များသုံးဆောင်မလဲ။တဲခုံပါလား။အမဲရှိပါဗျာ။အခန်းမတ်တော်မှာတဲနေတဲ့လူတွေရှိတယ်မလား။အိုးရန်ချင်းဆိုင်လွတ်လင်စကားကိုအရေးမဆိုင်ဘဲနဲ့သူသိချင်တော့တားရမယ်လိုက်တယ်။အော်။ဆရာကြီးရှောင်းစုဖုံကိုပြောတာလား။ဟုတ်တယ်။ဆရာကြီးအပြင်ထွက်တော့ပါလေ။မကြခင်တော့ပြန်လာပါလိမ့်မယ်။အိုးရကျင်ကောင်းကြီးလိုက်တယ်။ကောင်းပြီလေ။ကျုပ်တို့တက်ကစားစရာတောက်စရာတစ်ခုကိုစေစမ်းပေးပါ။စားတော့ပြီးတော့သူ့ကိုစောင့်မယ်။ဟုတ်ကဲ့ပါခင်ဗျာ။ဆိုင်လို့လေရ။သူတို့ကိုနေရာထိုင်ခင်းပေးလို့စားတော့ဖွေရတွေကိုယူဆောင်လာပေးပါရစေ။အိုးရကျင်ကဝမ်ကြောင်းလှမ်းခေါ်တယ်။လာဟေ။စားစရာရှိရင်စားမယ်။ဝမ်ကြောင်းကောင်းကြီးလိုက်တယ်။ကောင်းပါပြီဗျာ။သူတို့နှစ်ယောက်ခရီးပန်းလာတယ်လို့စားလဲစားလောင်နေကြတော့အားရပါရစားတောက်လိုက်ကြပါလေသူတို့စားတောက်နေတော့မင်းတို့ရောက်လာပြီကိုစကားတန်တဲ့သူတို့လူနှစ်ယောက်လှမ်းလာတော့တွေ့ရပါလေအဲ့ဒီလူနှစ်ယောက်တည်းကတယောက်ကတော့ရှောင်းစုဖုံဖြစ်ပါလေရှောင်းစုဖုံနဲ့လိုက်ပါလာတဲ့သူကတော့အသက်50လောက်ရှိတဲ့ကုံသေးပွဲစားတယောက်အသွင်ဝတ်ထားတယ်အဲ့ဒီလူကအရေကတန်လောကမှာကျင်လေကျက်စားခဲ့တဲ့တိုင်းသမားတယောက်ဖြစ်ပြီးအခုချိန်မှာတော့တန်လောကမှာအနားယူလို့ကုံသေးပွဲစားအလုံးနဲ့အသက်မွေးဝမ်းကြောင်းပြုတ်နေတဲ့သူလည်းဖြစ်ပါလေ။သူရဲ့နာမည်ကတော့တင်မင်းပါပဲ။တင်မင်းနဲ့ရှောင်းစုဖုံတို့ကအလွန်ခင်မင်ရှင်နေတဲ့သွေးတောင်မိတ်ဆွေတွေပါပဲ။ရှောင်းစုဖုံရောက်လာတော့ကိုတွေ့တော့ဝမ်းကြောင်းနဲ့အိုရန်ကျင်းတို့ထာယာကနေဂါရဝပြုတ်လိုက်ပါလေ။ရှောင်းစုဖုံကထိုင်မထိုင်မစားစာရှိတော့ဝါကိုစားပါအောင်ပြောပြောဆိုဆိုနဲ့သူကိုယ်ရရခုံတလုံးဆွေးလို့ဝင်ထိုင်တယ်။တင်ပင်ကထိုင်လိုက်တော့ဝမ်းကြောင်းနဲ့အိုရန်ကျင်းတို့ပြန်လေထိုင်ကြပြီဆက်ပြီးတော့စားတော့ကြတယ်။သူတို့ကအများဆုံးလက်ဆက်သက်လို့စားတော့ကြခြင်းပါပဲ။အိုးရန်ကျင်းကတော့ရှောင်းစုဖုံရဲ့တပည့်တစ်ယောက်ပါပဲ။ရှောင်းစုဖုံထံမှာတန်ပညာသင်ကြားပြီးပညာပြည့်စုံတော့တာလောက်ကောင်ထွက်လို့ကျင်လေကျက်စားတယ်။ရှောင်းစုဖုံကအကြောင်းကိစ္စပေါ်ပေါက်တော့အိုးရန်ကျင်းကိုခေါ်လို့အတုံးပြုတ်နေခြင်းဖြစ်ပါတယ်။ရှောင်းစုဖုံကအိုးရန်ကျင်းကိုအကဲခတ်တယ်။ငါတို့ရောအိမ်ပြန်သွားပြီလား။ဒီလိုမျိုးတော့အိုးရန်ကျင်းကောင်းနေတယ်ပြန်တော့ပါပြီဆရာ။နောက်မှပဲငါတူငါသွားတွေ့တော့မယ်။သူကဝမ်ကြောင်းကြည့်ပြီးတော့ဝမ်ကြောင်းမင်းအဖေကိုလှုပ်ကြံသွားတယ်လို့ဘသူဘဝဆိုတာငါတို့တဲလွန်စာရထားပြီ။အဲ့ဒါကြောင့်မင်းကိုငါတို့ခေါ်လိုက်တာ။ဝမ်ကြောင်းစိတ်လှုပ်ရှားတော့ပါလေ။လူသက်တရခင်ကဘသူလဲ။ရှောင်းစုဖို့လက်ကောင်ပြားတယ်။တို့ကတဲလွန်စာရထားတာပဲရှိသေးတယ်။ဘသူဘဝဆိုတာတော့တက်အမပြောနိုင်သေးဘူး။ဒါပေမဲ့တိတ်မကြပါဘူးသိရလိမ့်မယ်။ကဲ
မင်းတို့စားပြီးပြီဆိုရင်သွားကြရအောင်ကောင်းပါပြီသူတို့အားလုံးထားရထားတယ်စားတော့ခါကြတဲ့ငွေပေးလို့စိုင်ထဲကထွက်လာခဲ့ပါတယ်ရှောင်းစုဖော်ကငှားထားတဲ့အခန်းကိုပြန်လှည့်ပြီးတော့အလိုက်တာဖြစ်တော့တဲကောင်ကိုပြန်လာစရာအကြောင်းမရှိတော့ဘူးဆိုတာထင်ရှားသွားတယ်စိုင်ပြန်ဘက်ကိုရောက်တော့တင်မရရှေ့ပလန်ကထွက်ပြီအဲ့လိုပြောတယ်လူသက်တရခန်းရှာဖွေတော့ရှောင်းစုဖော်ကမိတ်ဆွေတင်မင်းထံမှာအကူအညီတောင်းထားတယ်ဆိုတာဝမ်းကြောင်းနားလည်လိုက်ပါတယ်ရှောင်းစုဖုံချင်းဆိုထားတယ်ဆိုရယ်မိတ်ဆွေကတင်မင်းပါပဲကောင်းပြီတင်မင်းရဲ့ဥဆောင်မှုနဲ့မြို့ရဲ့အရှိတ်ဘက်ကိုထွက်လာကြတယ်မြို့ပြင်ကိုရောက်တော့တင်မင်းကသူကအရှိတ်ဘက်တောင်ကြားလမ်းကဖြတ်သွားလေးရှိတယ်ဗျကံကောင်းနေဆိုရင်တော့ကြကြရဆောင်ရမှာမဟုတ်ပါဘူးကိစ္စမရှိပါဘူးသူ့ကိုတွေ့ဖို့ဘလောက်ပဲဆောင်ဝါဆောင်ဝါဆောင်နိုင်တယ်ရှောင်းစုဖုံအဲ့ဒီလိုပြန်ပြောလိုက်တော့တင်မင်းကတိတ်အကြာကြီးလဲမဟုတ်ပါဘူးဗျတလတစ်ချိန်ဖြတ်သွားနေကြလို့ထင်တာပဲကဲလာလာသူတို့ကအဝေးကနေတွေ့နေရတဲ့အရှိတ်ဘက်တောင်ကြားစီကိုခတ်တုတ်တုတ်ရှောက်လာကြတယ်ဝမ်ကြောင်းကဖခင်ကိုတက်ဖြတ်သွားတဲ့လူသက်တရခန့်အကြောင်းကိုသိရတော့မယ်ဆိုတဲ့မျောလင်းချက်တွေနဲ့စိတ်လွှာပြီးတော့ထက်ချက်မကွာလိုက်ပါလာကြပါတယ်အရှိတ်ဘက်တောင်ကြားလမ်းကတော့ကုန်တဲ့ပွဲစားတွေအတွက်အတိတ်ကကြတဲ့လမ်းကြောင်းတစ်ခုပါပဲမြဝံဒေတာကကုန်ပစ္စည်းတွေကိုအလဲပိုင်းဒေတာကိုတင်တဲ့နေရာမှာအချိန်တူတူနဲ့တင်းဆောင်သွားနိုင်တဲ့ဖြက်လက်တစ်ခုဆိုတော့အရှိဘက်တောင်ကြားလမ်းမှာတော့ကုန်တဲ့ပွဲစားတွေကုန်ပစ္စည်းတင်ဆောင်တဲ့မြင်းတွေခရီးသည်တွေနဲ့စီကားနေလေးရှိပါတယ်တောင်ကြားလမ်းကတချို့နေရာကပေ20လောက်ကျဲဝန်းပြီးတချို့နေရာကလွင်ပြင်ကြီးတစ်ခုလိုထင်ရအောင်လို့ကျဲဝန်းပါတယ်12မိုင်လောက်ရှည်လျားတဲ့လမ်းကြောင်းတစ်ခုပါပဲတောင်ကြားလမ်းနဲ့မှာတော့အင်ဂျင်50 100စသဖြင့်ရွာလေးတွေရှိတယ်အဲ့ဒီရွာလေးတွေမှာမိတဲနေထိုင်ကြတဲ့သူတွေကခရီးသည်တွေကိုစားသောက်ဖွဲ့ရာတွေရောင်းချခြင်းနဲ့အသက်မွေးဝမ်းကြောင်းပြုကြတယ်။ညတော့အဖြစ်စပေးကြံကန်တကျွမ်းသူနေပန်းပြီးတော့လက်လုံလက်စားဆင်းရဲသားပေါ်မြောက်ပါတယ်။ရှောင်းစုဖုံတမင်းဥယျံခြင်းနဲ့ဝမ်းကြောင်းတို့ကခီးပြင်းနေလာတော့နေမွန်တဲ့အချိန်မှာရွာလေးတူအောင်ရောက်လာပါတယ်။တင်းမရဒီမှာစုံစမ်းကြည့်အောင်မယ်။ဒီလိုပြောပြရနဲ့လမ်းပေးမှာရှိတဲ့ထမင်းစားတစ်စားဝင်ပြီးတော့မေးမြန်းစုံစမ်းလိုက်ပါတယ်။ရှောင်းစုဖုံတို့အချိန်ကြီးစောင့်ကြည့်နေထိုက်ကြတယ်။မကြပါဘူး။တင်မင်းပြန်လာတယ်။ကျုပ်တို့နည်းနည်းလေးနောက်ကျသွားတယ်။မနေ့ကဒီကနေဖြတ်သွားတယ်လို့ပြောတယ်။ဒါဖြစ်ဘယ်လိုလုပ်ကြမလဲ။လိုက်ကြတာပေါ့။ကောင်းပြီလေ။သူတို့မနားနိုင်ကြတော့ပဲနဲ့ခရီးဆက်တယ်။ဝမ်ကြောင်းကတော့ရှောင်းစုဖုံနဲ့တင်မင်းတို့ဘယ်လိုဆောင်ရွက်နေသလဲဆိုတာနားမလည်ပါဘူး။ဒါပေမဲ့သူ့အတွက်စူးစမ်းနေတယ်ဆိုတာကိုသိတော့ဘာမှမပြောဘဲနဲ့လိုက်ပါသွားတယ်။တင်မရလမ်းတစ်လျှောက်မှာတွေ့ရတဲ့ခရီးသည်တွေဒေသခံတွေထံမှာမေးမြန်းစုံစမ်းသွားတယ်။တင်မရဖုန်းတော်ကြီးတစ်ပါးကိုမေးမြန်းနေခြင်းဖြစ်ကြောင်းသိရတဲ့အခါတော့တန်တောဖြစ်သွားပါတယ်။ငါ့ဖေကိုတတ်သွားတဲ့လူသက်တရခန့်နဲ့သူတို့ရှာနေတဲ့ဖုန်းတော်ကြီးကဘလို့များပတ်သက်နေလို့ပါလဲ။ဝမ်းကြောင်းတွေးမရအောင်ဖြစ်သွားပါတယ်။အဲ့ဒီလိုနဲ့တရွာဝင်တရွာထက်ခရီးဆက်လာတော့ညနေဆောင်ချိန်မှာရွာလေးတရောင်ရောက်လာတယ်။တင်မရရွာထဲဝင်ပြီးတော့စုံစမ်းနေ။သူပြန်ထွက်လာတော့မျက်နှာရှင်လန်းနေတော့တည်င်းကောင်ကြားရပြီလို့အာလုံးနားလဲလိုက်တယ်။တင်မရကံကောင်းနေပြော။သူတောင်ပေါ်တက်သွားတယ်။ဒီကနေ့ညတောင်ပေါ်ကနေဘုံเจ้าမှာတညအိတ်မဲလို့သိရတယ်။ရှောင်းစုဖုံကတော်သေးရပေါ့ဗျာ။ကျုပ်တို့လိုက်ကြမလား။သွားကြတာပေါ့။သူတို့ကရွာလေးနဲ့မလန်းမကပ်မှရှိတဲ့တောင်ကုန်းလေးတစ်ခုစီကိုဦးတည်ထွက်လာခဲ့ပါတယ်။အဲ့ဒီနောက်တောင်ပေါ်ကိုဆက်ပြီးတော့တက်လာတယ်။နေဝင်းနေရအနောက်ဘက်မှာငုံရှိုးကွဲပြောက်သွားပါတော့တယ်။အလင်းရောင်အားပြော့ပြီးတော့အမောင်ရိတ်တွေလွှမ်းမိုးနေရယူလာတယ်။တောင်ကုန်းပေါ်မှာတော့စိမ့်လန်းတဲ့သက်ပင်ကြီးတွေဖုံးလွှမ်းနေတယ်။တင်ပင်ရှောင်းစုဖုံအိုရန်ကျင်းနေဝမ်ကြောင်းတို့ကတောင်ကုန်းပေါ်ခတ်သက်သက်တက်လာခဲ့ကြပါတယ်။သူတို့လေးယောက်တောင်ကုန်းပေါ်ကိုရောက်တော့အလင်းရောင်ကွဲပြောက်လို့အမောင်တူလွှမ်းမိုးသွားပါပြီ။တောင်ကုန်းပေါ်မှာတော့မီးရောင်တွေထွက်ပေါ်နေတဲ့ပုံเจ้าတစ်ခုရှိတော့တွေ့ရပါတယ်။တရားစာရွက်ဆိုတဲ့အတန်းနေထွက်လာတယ်။ရှောင်းစုဖုံးတို့ကပုံเจ้าရှိကိုခတ်သွက်သွက်လှမ်းသွားလိုက်ကြပါတယ်။အဲ့ဒီချိန်မှာတော့ကိုရင်လေးတစ်ပါးထွက်လာတော့တွေ့ရတော့တင်မင်းကတော့ပြုလို့ကိုရင်လေးတို့ပုံเจ้าမှာအာကန်နုဖုံးတော်ကြီးတစ်ပါးရောက်တယ်လို့သိရပါတယ်။ကျုပ်တို့သူ့ကိုတွေ့ကြပါတယ်။ဩကျွဲခုံးဆရာတော့ပြောတာနဲ့တူတယ်။ရှိပါတယ်အထက်ကိုကြွကြပါ။ပုံเจ้าထဲကိုဖိတ်ခေါ်သွားတယ်။တင်မင်းတို့ကဝမ်းသာအားရနဲ့လိုက်သွားပါတယ်။ပုံเจ้าရှိကိုရှောက်တော့ဒီမှာခဏလောက်ထိုင်ဆောင်ပါ
ตัวไปรอจังจังไล่ไปไหมกูยังเลี้ยเจมันโอ้ทำไปรอมาสร้างใครมาเลยอดีตมาคันนี้ว่าพี่ร้องวันไหนอุยันเจียเสียเพื่อตัวจีไปรอเสียเจ้าคงเสียรอสิวะจะนอนรู้เนี่ยเป็นรูปแต่ลุเลยจะลงไม่รอเสียสุฟว่าเก๋ไม่สวยเป็นเช่นแบบว่าจะไม่อยากเปล่าเลยตัวจะใช่หนูว่าตาลูกกำมาเล่นเนี่ยปูในจอจ่าเรือตัวยันเนี่ยไม่เช่นเอาเปล่าไปรอลูรันตัวเล่นเนี่ยปูไว้สารลูกคอยตัวตาลูกกำมาเนี่ยปูมีอาสวะ เจนเลยปีรอจะสาเกล่ะตาลูกเอาตัวเสกงลูกตาเดมาบอกว่าสมบิพงศ์จีวไลจ้าตัวเนี้ยนี่เล่เลยปีรอมาเก้ามือกูตัวเรื่องเนี้ยลูรอจะดูจ้าเราไปเลยจะดูตัวพ่อพี่ลูกไล่ชาติเลยสวากอเมนูที่จริงเลยล่ะโอ้ยเจียววันเจ้าจะใช้จีไลจ้าจะนอนมาที่จริงเอาบ่าววันเจ้าเป็นแต่ช่างไรเดอโอ้ยเจียวพี่ลูกนั่นแหละบอกไว้ซะ จะเป็นเลยจะพงศ์เสียรู้กูไล่ชาติได้ก็พับทะลุเลยสุรากูไม่จำลูรอบ่ตัวยาพากย์อัตตะขยารักก็เล่นน่ะปองตะคูเนี่ยปัตตานีเรียมหอบบ่าละวันจำยันเล่าเนี่ยมารอเล่นน่ะปองตะคูเนี่ยปองตะเจ้ามีย่าไม่เลยเอเชียจะเล่นมาเล่าชิโลอ๋อตีเนี่ยลาเรงาโยตะเจ้าเล่นน่ะปองตะคูบ่าไปอะไรงาโยตะเจ้าเล่นน่ะปองว่าวันจำอะไรเล่นน่ะปองเนี่ยจะตะเกียร์เอพเชโกอเมมเต เจ้าเลยไปรอเส้นสานี่ไม่รอเลยลงเคเรเซนี่โมตีแทนี่ยาเดียร์เลี้ยงใจใครเดียดเดนี่โมเชนี่เดนี่โมเสมโมบ่าวดีอันยูจีสวาจ้าเส้นลาเรอเดนี่ยารอกระเพาะเจ้าดอมเอล่าสุญญ์สวาเนี่ยมีหินี่บ่าเลยข้ามูทเท่าจ้ามามาใช้สวีทาร์มีเองอ่ะเชนเนี่ยไปรออันเจ้าดิโอเชลาสวาเนี่ยเชื่อป้อสิอ่ะแค่เนี่ยมารออันยูตมีเดียก็ตัวยาตั้งเงี้ยโอเชนคนเนี่ยมาช่วยบุยบี ปอมเป็นจะเปล่าเปล่าไปไอ้เนี่ยมารอตัวเราตามีเนี่ยเอาเทสิอันนี้ตัวมีเอตังอ่ะนูยันเต้ไม่ไปรอสิท้าพิวเซเนตุสุราพอบยาเลยตัวยังเชิงกันเนี่ยตากะมีเก็บจบยาเนี่ยปอมเป็นเนี่ยน่าท้าเนี่ยไปไหมตัวยังยังลองจะส่งมารออ่ะแค่เนี่ยมาใช้ท่าเลยจุริกันปองตะเรนจะคุ้นสิวเช้าเนี่ยไปอันนั้นปอมมารอสุนิกาอามาคันท่าน่าสุเรซาลองจีตาท่าเลยสุนิกาอามาคันท่าน่าไปเชีย ตัวยาพากย์เพื่อเจริญรู้จริญรู้ก็อยู่ในมีระบาดไหมอเมริกาตัวมีไม่ได้ไปอเมริกาตัวมีเราไม่ว่าแล้วอเมริกาไปรอตัวยาตาลียาวันจ้าไม่ไปวันจ้าว่าไม่ตาเพื่อเจ้าที่จะเนี่ยเปลี่ยนไปละไม่ว่าแล้วเปลี่ยนไหนตาไม่ได้ไม่อยากเปลี่ยนแกเราจีบไม่พูดละ ตาเพื่อเป็นผมมาจะรอเลเซวันซาเนี่ยดูเลยตาปาดิฉันน่ะเลยเปล่าเพื่อเป็นอาหม่าขันทานาทูทาวน์ว่าลูซูทำยังไงเนี่ยฉันสังเกตยังไงเจ้าเนี่ยเปล่าเปล่าละแม่ไม่ตาเย่แล้วนั่นดีสวยกันไปรอเจ้าเนี่ยจะใจใครแต่ปุ๊บไปด้วยทว่าแต่อยู่ใจใครเราเพราะฉันรู้เซวันซาอะไรเพื่อเป็นอย่างทารีเซกันไปรออาหม่าขันทานาไปเป็นอะไรเป็นพ่อปุ๊บละเพื่อเป็นยัดตีเนี่ยตามเป็นยาวรอตาอาจารย์เรียบยังไม่เปล่าเปล่าปะ อะไรลูกผู้ชายบัวลันเป็นแต่ใช่ดิเก๋ตาเบาหน้าทำจะน่าเลี้ยบจ้ะเปียอ่ะน้าสงสัยหนูเกเรพงสวมีใจไปจังเปียบยามไม่มีตาเลยอะไรไม่มีเปียบยาอะไรจริงจังเราชิรอไม่เลยเจ้าไปตาหน้าทำจะเนี่ยละเขาจะไม่มีอะไรใจไปจังตาเย็นใจวันใจบัวลันมาจะตาหรอบ้าก็ไม่เลยตาหน้าทำไม่สุรไม่มีเปียบยามาปอ ตัวมารอเขมันเตอามาคันทานาที่สองสิงห์อามาคันเป็นสิริเตยุปูสามุเขมันเตคือทวายใจแต่ยาวเทปจีนิสวาในเจนียิเคราริเวอเมชานิวาเขมันเตยาชูนกาอามาคันทานาปายเชงวันเสาร์สิงห์คือทวายส่วนเป็นเลี้ยงลาเรอเจนัยจงดูเรียบเชียบเดียวเปลี่ยนไปวันเสาร์สิงห์เล่งงานอโรแอนดี้เนี่ยมีเรื่องสั้นในยาเรื่องงานเชียบไปรอเซลล์ชาเซีย จะคุมเขาจะคุ้มชีสเมียว่าไปตัวมาสับปีรอลูกกันเจมาจูรอไปเนี่ยฉันน่าไล่ผมจากคณะใจจ้องเก็บไว้ทำไมไม่วันเสาร์จีแล้วมาขมเอาแต่ในรอวันเสาร์ยังอามาเขมเป็นสีเตยอยู่เย็นเนี่ยเนี่ยละไปพงศ์สมิวพัดตันตัวละกี่ยากาลูซูจะมีอะไรในเชิงสามปีรออามาเขมอพยพต่อหรือจ้างส่งเก็บไว้อะไรใจเว็บปีส่งตัวเรียนเอาจ้ะวันเสาร์จีอามาเขมทานเอาพัดตันลู อันน่าชูเกลีบัวลังอารอตรีเนเจมิโรไว้จ้าวะไม่ไม่ต้าเพ่เป้จ้าว
ta biểu biểu này, bù sao làm gì mà, bù hoàn lên tất biến sao, kệ, ta nói thằng chị này rồi lại mày mày biểu biểu mà bỏ, ta biểu biểu, tính nó xây lão trạm mới rồi, ngồi trên ngõ rồi, bù sao bị bù trao vào rồi, tôi giờ chụp hình sẽ sử dụng này, nhớ là bài của tôi à, alo, phong số miêu tôi rồi sẽ cho cái này, phong số miêu giờ im trang không biết rồi, lúc đó lúc nào lại biết đây. Lưu số trong nhà để bảo ông cô lông lô cao này nè bố. Quan trọng à? Phía bây giờ phóng xóm nhiều. Chắc đang xế rồi rồi. Em mà trả mà tất tì công lưu bố nó. Bố hoa lên bố này. Học đạo bố. Quan trọng à phát hiểm cho tôi. Tôi yêu cầu trí áo lưu tập bố trả ra rồi mà học bảo. Tôi yêu cầu trí áo lưu tập bố trả ra mà học bảo là. Bố hoa lên sắp bố này. Lưu số trong nhà này à? Em à trí áo cho lão sĩ này. Trái mẹ. Ta phải phải ưu sáu này à mà khẩn phê tạo rồi à. Anh em mà khẩn bệnh này sẵn sàng kia rồi. Trái bối mà, ta phải phải yết bệnh rồi à lâu tí sống vào à. Ta phải phải cố ra lại thay nhau ra rồi. À ta lại sống này. À rồi chạy mà bấm nhau lên mẹ này, lưu trí áo sáu là bị yếu cú nhỉ à. À rồi lưu áp bệnh tư lên mẹ mẹ. Phong sống như trái bối cháu ngô, bèo bèo bộ trọng, hoàn cháu à rồi lưu mẹ kia ra chí bảo vệ. Phải phải yếu bèo bèo rồi à rồi lưu bệnh tư lên sổ ra mẹ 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 tí hữu ta. Hoàn cháu ám lưu ám nhạp sẽ tỏa rồi. À rồi lưu à. Tại bên nhà em trên đó là lưu trí học bộ. Tôi chẳng lưu dấu rồi ở dưới này bị ở trước dưới cầu này. Tại bây giờ là tôi ở dưới dưới nào bộ. Trái mẹ ở lưu à. À mà cần biết gì sẽ để suy trên gà rồi. Trước là khá giả rồi xếp hợp dạng rồi. Tại bây giờ tôi tập hồ, chú giả rồi. Ở đây chẳng mà nào trái lưu trí học sáng là rồi. Tại bây giờ kê trên kê rồi. Nào sáng là rồi lưu mà xin lại nó. Bất chứ mà lưu à, trước dưới đoàn kê rồi. Ở đây quan trọng là xâm mê rồi. Nào cháu là lưu hòa yếu bà tư lì. Tụ bà tư bè hóa sử là lè tà bè bè yà bè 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 bè. Hoàn cháu nà khá hù sù thang lè bà lì. Bà kèm chì tù yà bà hòa mà. Ở xí bà là lè tù nè yà ở cháu ngô. Lòng hòa mà tì yà rò mà chì mà nè bè tì. Bù hòa lè à. Tà à phong sông yà tà bè yù khá nà mì lè lì. Ở đây nè bà tư bè hóa sử là tà tì chè lò mà lạ. Học trẻ mẹ mì. Ý lì. Tình nì rò tà bè bè gò rài tà bè bè mà bò. Mẹ mì à lè tà tông bè bà mì. Tà chì nè trẻ mẹ lạ. Hoàn cháu nhận lòng này ở cháu tôi phải phải vấn lại lại. Mẹ mẹ tôi kia bảo anh nó. Tôi kia bảo ta ấy. Hoàn cháu vấn ta đó đi. Phải phải ta bảo bảo mẹ xuống ấy. Tôi biết sự khá. Tôi bảo anh ta sáng này sẽ đoán vào đi. Ở cháu vào rồi. Ở bên bác gà này tôi kia chú yây đất ở đây này à. Bố tên lý tên này. Chú phá bí rồi chê lòng xóa chút là ra gồm. Chá là yà ra cháu mà vậy. Rồi tôi sẽ rồi hoàn cháu lên đó đi. Mẹ kèm cho tôi trên cháu xóa này. Phát rồi thang lại mẹ bảo đi. Bố hoàn lên à. Mũ rơi lì rè, bà tù rì lì. Ta yếp bì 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 bì. Phá kèn sù rì ạ tàu vù chà rò. Wàn chào chà chè, ạ chào bì tò bà rì. Ta tù khá tàu phô lạ mè nò. Bì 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 Trước khá bọn đoàn rồi, ế xây nè lì rì à, mô yên sạch đi ô trò hôn thô, trò khắp bì ô nguyên yào lạ rì. Trước khá bọn mà mô yên xuê xuê lưu tiêu xì rào trò yào bà rì. Ấy lù à, à cô, phê phê, mô hoa lên nè, hoàn cháu nô á yà bà yà khó giả rì. À cháu ngu kê xa trò khu vô xì rì xô yên, kì yên trò đoàn rì, hoàn xe yì, mô tì thàn xoá xoá tô nì rì nhào mạp chá yào lạ rì. Thà bì mê, hoàn xe yì mà hà nái nô vè nè, ế nè lê yào gò, Hôm kia nè bưu lấy giả tỏa bà rì. Bố hoa lăng gà rò thay nè tà giả nè bì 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 bà rì. Hoàn cháu hoa lê phá kia nào chất chênh sao tỏa bà rì. Hoàn xa yì à rò, bố hoa thay yè xinh khuyên nè mà lưu lò nè. Khuy, tù hoa rò tà xong tà khu bì bù hàm chàng lạ bì mê. Khuy xù rè tà lông nè bì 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 Phá kèm chất tù tì xông bì rô xích lạ ạ chà rô. Phá kèm chất tù yè xinh nè. Trà xào xào chất tè mì kè lè quên lòng tòa kè rì. Hoàn cháu ngà rô ngà nghe yò yò lì nè. Mì bà mì bà hoa xào lạ kè yà rì. Tù yè mì bà mì quên lòng kè. Thế hà mì mà nì thay nè. Phá kè nè tà bè nhà tì yè xà bì bì nhà xinh. Xào xù phong trần tòa yà ạ cù nì tà mù mà chà thà kè bà rì. Tù yè phá kè tì xông yà rà gà. Ngà yô tà trần lân nè bông tà khu chà. Tì xông yà chìm chất tì xù rà gù bì bà bì. Ở đây lần nào bọn ngô, xào xù phong ngô bà lô, lưu tất tầm áo xào bì bò mà chá kê bà rì.
အရာပြေနော်ဝမ်းကြောင်းအမြဲတမ်းမင်းနေကြဖုံးစိုးမြေတောက်ပွဲကကက်တင်ရှင်နှစ်ယောက်ထဲကရွှေတင်းကားတွေကိုတွေ့မြင်ရသဖြင့်လောဘတက်သွားတဲ့ပထမကက်တင်ရှင်ကိုဖခင်ဖြစ်သူကခွေးမီကောက်လို့ခါနိုင်ပြောလို့ရှိပြီးဒုတိယကက်တင်ရှင်ကိုတော့လူရူဆန်လို့ပြောလို့ရှိကြောင်းပြောပြတယ်ဝမ်းကြောင်းဟာငါးရိုးတက်တဲ့လူရူဆန်ကိုအကြောင်းပြုလို့အတိတ်ကဖြစ်ရတဲ့ကိုပြန်ပြောင်းတွေးတောစဉ်းစားမိတဲ့အချိန်တော့ခြေတံတွေထွက်လာပြီးဖုံးတော်ကြီးတစ်ပါဝင်ရောက်လာတာကိုတွေ့ရပါတယ်တင်မြင်လိုက်ရှာနေတဲ့လက်နက်ပုံဝိစားဒါမှမဟုတ်ကျွဲခုံဆရာတော်အခန်းထဲဝင်လာပါတယ်တင်မင်းတို့ချက်ချင်းအယုဒ္ဓပြုကြတယ်ကျွဲခုံဆရာတော်ကထိုင်ကြပါတကားတော့တင်မင်းရှောင်းစုဖုံအိုရန်ကျင်းတဲ့ဝန်ကြောင့်တို့ထိုင်ကြတယ်ကျွဲခုံဆရာတော်ကဒီကိုင်းတင်မင်းကကြက်ကိုလာရှာတယ်ဆိုတော့ဘလို့အကြောင်းကိစ္စရှိလို့လဲဒီလိုမျိုးတော့တင်မင်းကဆရာတော်စီမအကူအညီတစ်ခုလောက်တောင်းခြင်းပါတယ်ကျုပ်စီကဟုတ်လားဟုတ်ပါတယ်ဆရာတော်တကားရေကျုပ်ကတန်းလောကကိုစွန့်ပြီးတော့ကောင်းမှုကုသိုလ်ဆောင်ရွက်နေတာတော်တော်တော်ကြာပြီးတန်းလောကနဲ့လုံးဝမပတ်သက်ချင်တော့တကားရေတော့ပြန်ကြပါစကားဆုံးတော့မျက်လွှာချလိုက်ပါတယ်တင်မင်းကဆရာတော်တစ်ချိန်တော့တန်းလောကမှာထင်ရှားတဲ့ချုပ်နှစ်ကအာမခံဌာနကိုကြားဖို့လားအဲ့ဒီအာမခံဌာနပိုင်းရှင်ဝန်ဆန်းရေးလောက်ကျန်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တရက်ခန့်ဖော်ထုတ်ဖို့ကြိုးစားနေရပါကျွဲခုံဆရာတော်လက်ကပြတယ်တကားရေကျုပ်ပြောပြပါပြီတားလောကကိုကျုပ်မေ့ထားလိုက်ပြီလူဝိကြောင်ပေါ်ကိုဆွန့်လွတ်ပြီးတော့သာသနာပေါင်နဲ့ကိုးပြောင်းလာပြီဆိုတော့လောကီရဲ့ရာတွေနဲ့မပတ်သက်ပြရစေနဲ့တော့တင်မင်းတက်ပြင်းချပါတယ်အမနောသူကိုယ်တိုင်ကလည်းတားလောကကိုကြောခံလို့ကုန်သေးပွဲစားဘဝကိုးပြောင်းခဲ့တာဖြစ်ပါတယ်မိတ်ဆွေရင်းချပြတဲ့ရှောင်းစုဖုံလာရောက်အကူအညီတောင်းလို့သာမလွဲမရှောင်သာအကူအညီနေရတာဖြစ်ပါတယ်ရှောင်းစုဖုံအနေနဲ့ကတင်မင်းကိုခဲရခက်ဆက်လိုက်ရှာခဲ့ရခြင်းဖြစ်တယ်။အကြောင်းကတော့လက်နက်ပုံဝိဆာအကြောင်းသိတဲ့သူကတင်မင်းတယောက်တည်းရှိတာကြောင့်ပါပဲ။လက်နက်ပုံဝိဆာနဲ့ပတ်သက်တဲ့ဆိုရင်တင်မင်းကဇွေမျိုးလည်းတုံ့ဆက်ကြပါတယ်။ရှောင်းစုဖုံအနေနဲ့ကဝန်ဆန်းရီကိုလှုပ်ကျန်သွားတဲ့လူသက်သမားကိုဖော်ထုတ်တဲ့နေရာမှာတော့ငါးရိုးတက်တဲ့လက်နက်ပုံတစ်ခုကိုအထောက်ထားပြစရာရှိတယ်။အဲဒီလက်နက်ပုံကိုချေရခံပြီးဖော်ထုတ်ရမယ်ဆိုရင်တော့လက်နက်ပုံဝိဆာဒါမှမဟုတ်ကျွဲခုံဆရာတော်ရဲ့အကူအညီကိုယူရမှာပဲဖြစ်ပါတယ်။တင်မင်းကအမျိုးမျိုးတောင်းပန်ပြောဆိုပေမဲ့ကျွဲခုံဆရာကတော့လက်မခံတော့လက်လျှော့လိုက်ရတယ်။ရှောင်းစုဖုံဘက်ကိုလှည့်ပြီးတော့ပခုံးတွန့်ပြပါတယ်။ရှောင်းစုဖုံကဆရာတော်မကောင်းတာမလုပ်ဖို့တရားတော်မှာတားမြစ်ထားတာရှိပါတယ်။လူသက်သမားတစ်ယောက်ကိုဖော်ထုတ်နိုင်မယ်ဆိုရင်လူကောင်းတွေကိုကူညီရာရောက်တယ်လို့တရားတော်ကိုလည်းစောင့်ရှောက်ထိန်းသိမ်းရာရောက်ပါတယ်။တပည့်တော်တို့ကိုကြီးပါလို့မြတ်တရားခံပါလေဆရာတော်ကျွဲခုံဆရာတော်သူ့ကိုစိုက်ကြည့်လိုက်တယ်တကယ်ရင်နဲ့ကျောက်ကလွဲပြီးတော့တခြားဘသူကိုမှအကူအညီတောင်းလို့မရနိုင်တော့ဘူးလားဆရာတော်လောက်ဘသူအားမှတိတိကျကျပြောနိုင်မှာမဟုတ်လို့ပါဆရာတော်ကောင်းပြီလေကျောက်ကိုကြီးမယ်တခုတော့ရှိတယ်နောက်ဆုံးဘလို့ကိစ္စမျိုးမဆိုကျောက်စီလာပြီးတော့မနှောက်ယှက်တော့ပါဘူးလို့ဂတိတော့ပေးရမယ်တပည့်တော်ဂတိပေးပါမယ်ဆရာတော်ကဲကျောက်ပါကူညီရမလဲပြောပါရှောင်းစုဖုံဝမ်ကြောင်းကိုကြည့်လိုက်ပါလေဝမ်ကြောင်းကချက်ချင်းပဲအင်းကြီးရင်ပတ်ကြရာတင်းစီထားတယ်စီစိန်စက်ကိုအထုပ်ကလေးကိုထုတ်ယူပေးလိုက်တယ်ရှောင်းစုဖုံယူပြီးတော့ကျွဲခုံဆရာတော်ကိုတဆင့်ပေးတယ်ကျွဲခုံဆရာတော်ကစီစိန်စက်ကိုအထုပ်လေးကိုဖြန့်ကြည့်အဲ့တော့ငါးနှစ်ကောင်ရဲ့ကြောရုံးဟာအစိမ့်စိမ့်အမောမောပမာရှိနေပြီးတမဏိလက်နှစ်ပုံတစ်ခုတွေ့လိုက်ရပါတယ်ကျွဲခုံဆရာတော်မျက်နှာပြက်သွားတာကိုတော့အားလုံးတတိပြုမိကြတယ်။တင်မင်းနဲ့ရှောင်းစုဖုံတို့တယောက်ကိုတယောက်ကြည့်။ကျွဲခုံဆရာတော်ကဖယားဖယား။အဲ့ဒီလိုရေရုပ်ပေးရနေ။ဒါတကယ်တော့ထင်တယ်လို့ငါရုပ်လက်နက်ပုံမဟုတ်ဘူး။ဘလူးအစွဲလို့ခေါ်တဲ့လက်နက်ပုံပဲ။ဘလူးအစွဲဆိုတဲ့စကားလုံးကိုတော့တင်မင်းရှောင်းစုဖုံ၊အိုရန်ကျင်းနဲ့ဝမ်ကြောင်းတို့တီတူရေရုပ်မိကြပါလေ။တင်မင်းနဲ့ရှောင်းစုဖုံတို့ကတော့တန်းလောကထဲမှာကျင်လေကျဆားနေကြတဲ့သူတွေဖြစ်ပါမယ်။လက်နက်ပုံပညာမှာနက်နက်ဆက်ဆက်ရှိကြတာတော့မဟုတ်ပါဘူး။ကျဲခုံဆရာတော်ကဘလူးဆွေလက်နက်ပုံဆိုတာတစ်ချိန်တော့တန်းလောကကိုဒုက္ခပေးတဲ့အယိုးစုဘလူးရဲ့လက်နက်ပုံပဲ။တင်မင်းနဲ့ရှောင်းစုဖုံတို့တယောက်ကိုတယောက်ကြည့်ကြတယ်။အယိုးစုဘလူးဆိုတဲ့နာမည်ကိုသူတို့ကြားဖူးကြတယ်။အယိုးစုဘလူးတန်းလောကထဲမှာဒုက္ခပေးတော့ကသူတို့အသက်20တောင်ပြည့်ကြအောင်မှမဟုတ်ပါဘူး။တန်းလောကကိုခြေချဖို့မဆိုထားနဲ့။တန်းပညာကိုသင်ယူပြီးတော့တန်းလောကထဲမှာဝန်ထမ်းဖို့အစာပြိုးနေတဲ့အချိန်ပဲရှိပါသေးတယ်။တင်မင်းက
아요소 블루소라. 달러가 다루의 레천에 떼도아래로 짱아라베. 또 떼도아라 네방 레이센라 쉬여보. 아래로 벼러 쬐강샤러 가오냐네. 하우데. 또 떼라 네방 레이센라 쉬비. 알아서예. 블루소의 레네방아 블루러비어 뺨보라아라네. 디게이사, 디가이로 꼬바다 섭비어 성사이너 가오메. 쪽 뼈뼈나이나 뼈뼈비바비. 나우테 쪽고 안나우샤마 비바네. 뼈뼈야네 스가사 편나바리. 완전 신 림이래. 아침에야 신나 메로 챔비가 마 보비어 쇼트이라래. 나요 뜻한 레나뽕 장마마호연어 벨로 우스웨 레나뽕네 빠뜨로 디야칸 퍼토나메 니란네오 샤비로 챔마비가 마 아쿠로 앞치야보 보위도하게바비. 벨로 우스웨 레나뽕 빠시야 론캐레 네뽕 40라 동안 대성도하비펴바리. 알로소예 완산시고 럭잔도라 부두 펴말래. 쬐콩샤로와 뼈뼈나이노메 로무테마오. 샹수펑와 아쿠로 뼈뼈라오 제수드마리시아로. 드베로로 뺨쾌뷰마. 쬐콩샤로 가오냐라이데. 까마위드가이. 데메 샹수펑 오얀즈네. 완장노 봉장네야 뺨쳐라리. 드로 봉장와오 샤오쪼 쬐콩샤로와 크나네요. 아일로 한다로 아롱 뺨레지라도 쬐콩샤로와 아요수블루네 빠따비로 띠쟌네소예. 쉐잔 가족 잔요 잔시오 도와비로 송산 진로자리. 아이로 뼈뼈리. 문묘래매네 대론사 드쿠샤로 샹수펑 완다 도와와리. 제수바베시아로 깨떠자로 샹수펑누와 쬐콩시아로고 노살로 철학해자바로리. 제암유와로 알론 시간 따미야이데 묘지 드묘바베. 아네네 샤샤가 공대 뽀에사리 원차다라비로 크이도 애데리 라야 레빠비 샹웨 파가모 피톤로 묘지 두묘 피데 어트와 시가 따매이 바리. 오얀젠 샹수퐁네 완짱노 미엔고시네 크이네 라로 챠암묘 오샤 바리. 챠암묘로 예 아쉐바마로 셰잔 다마모 뚜이다 나메시레 따인가이제 두쿠예 타나조 사오 두쿠 디시. 셰잔 가이가로 따로가 마텐샤레 따인가이제 두쿠 바베. 따로가 아조 아마 아조리오 시렌가 마마마마셜로 싸우여도 루 음야의 진요 레이사무레 칸야바리. 샹린, 후탄, 구피, 오미, 와탄사레 따이퍼지리네 단두타 레이사진 칸야레 따인가이지레 펴바리. 예전가 예가족가로 단요진소레 두바베. 단요진야 아따 40라우시비로 다빈야마 빠르구루 소와라아올로 쩐쩐레이마리. 샹수퐁노 챠암묘로고 샤오자레 아카로 벨루 스웨 렛나 뽕네 빠따로 짠요 짠타 마 송산모 쬐 콩샤로 렛뇽 라이다 짜마베. 똥야 따 멘라마 지 따이 라로 쉐 짠 가인타나 조 사오 쉐오 샤오라 게 자리. 샤수퐁와 딴로 까마 쳔레 쳔사 니레 두 쳔다 네 아니 쳔 암묘 고 어쨍 쨍 샤오라 게 부비 쉐 쳔 가이 짱 띠타 마리. 도네 드 쨍 드 카마 쳔쳔 게 부쳔 빠따 게 부쳔 마 쉬베메. 쉐 쳔 가이 드 쨍 짱 알로로 리사 네미 바리. 예전가에 아싸오지야래 지마 칸냐래. 아싸오시마로 니양 웨센차비 란다 아시리오 가이상타자래. 아싸오제디 상제자래. 샤오수포노 샤오시라자로 샬라바 아싸오니야 한다래. 아싸오니야 강상피한 두레루와시오 란라와래. 메이스웨로와베도래래. 블로장게이사네 샤오라데레스와 아메이시바. 아리로 스세이메미야노 샤오수포와 쪼뚜와 아예지야 게이사드쿠네 셰잔 가이종네 쯔쯔로와 쪼까 티하묘와 사베빈야시 샤오수포마 가이종지야로 메이쯔드쯔네 아예지야 게이사드쿠 스윈위 담베니바레. 아라자모 아쿠쯔이마로 쯔쿤샤나이마마호바오. 메이쯔로 바마시니메레소라뼈와 가이종지 렉칸 쯔쯔메소예 라비로 아짱자베바메. 아리스가자로 샤오수포와 쪼마레 게이사드케 아예지바레. 셰셰뼈와메소예 아요수 블루네 빠따바리. 제수뼈비로 간접지오 뼈비바. 아요수 블루스레 나메오자로 아싸오강상 면납자다리. 아요수 블루지오 맘면푸레 두베쉬메. 마자오레 두로마시다라오바메. 아요수 블루스레 나메야로 딴로카다리 나메세이메네 쉐니삐다와메. 아싸오강상와 까마비 드마카나사마 쩍도와비로 아장자비바메. 스가하소노 아싸오테오 카트다 원라게바리. 샤오수펑 우연진의 원장노
上山里咋的？不咋吧？上岗上稳当的一站，可得得偏僻出来的。都也偏那边来的，人那边上不着，俺俩出当的一等呢，一天会抓吧？上次风来问他到的，接着这么的。都是话上岗上那个来端咋的？上岗上完了，但是老板的，可看着可热，可多话的，可那马路那家摊开那差不多的，可那啥嘛？赶走急。 不加给马上拉马吧，阿里路标嘞，都标的路就加入不上了吧？谁让我啥的卫生差的路的呀？得到上那样的这种上来，阿里路啊，大路干嘛山山到脚家里嘞？谁再赶走，真有这么呗？但有这阿罗阿得理解是不着，我不得有个弟弟看伢吧嘞？大路干嘛听上的嘞？大破瑞也赶走这车个，阿得硬是赶走不接路说话没？ 但有在看的时候，上次风我太阳啊，差了五牛，看着我就来吧嘞。我眼睛呢，我走路嘞，看着我就在嘞。但有在那个我眼边哦，太早吧，别啊，太早吧。表表呢，都果然来参观这龙宝马台呢。上次风我这边哦，看伢啊，哎，有时不留呢，不得这给啥表啥事也来走的呀嘞。好吧嘞，哎，有时不留呢，不得别要没事啊，来事了哇。这个没路，好了。 好吧，赶走这。上次不是给俺们送去呢，真有钱加票票嘞，可伢不变来嘛呗？变？我们要领他的是干啥？上次风早安安撇到吧嘞。真有钱啊，给多少来宝贝来吧？上岗上我没呗。哎呦，上次风可不想给伢那个，很大不要，走票票是用赶走这，好嘛鸡巴，都等死他嘞，不露水又偷票来的。 真有见面毛走到嘞，咱不露水呗？都话人那帮嘛，不露水路一早么子，第二天早上师傅问他到嘞，好吧嘞，就这话不露水呢，不得不要赶走急事又上来了吧？这路边哦，真有见啊，上师傅我三姐吧嘞，别忘上师傅问早你有别嘞，好嘞，等一下，问早路可话嘞，都也一批，问生意是哪路，从那个阿妈肯他那半生这样吧。 都弄开了，你那个了哇？不露水，人家帮你，老蒋得撇看来啥嘛嘞？真有钱啊！出啥来了？走着话嘞，二里人家帮我，不露水是啥么地方？路得地也看我跑着步，得地也别洗路呗。怎么查了吧？比如，得地别洗出来查完是吧嘞？查我第一个查不着，上山也内，不露水是啥地方了吧？不露水呢，不得不要赶走这些嘛，一整年上来没拉路。 在那路拉给了吧，你吧，就是啊，今年下来的路不都我表来打的，这路没了，上次风挨哪里？俺们那表妹说的呢，人家为啥他妈妈最高是二十个体格奶奶，我表妹那路啊，连没皮包，不都表来打嘞？真有真特美嘞！上次风得偏差不着，没得打的时候，俺们那表娃娃嘞，最高是二十个两表来打吧？哦。 再有这样，最空下热过刚刚地包上嘞，都话人用来这是嘛了，就个八折来嘛嘞，给吧，看人家把地层来标，啊，有时不留账，地层了哇，都得多少人帮里层老师不嘞，而且家伙上次封路嘞，就点地皮大票吧，就地层啊，这人那帮话，啊，有时不留也人那帮，啊，什么红包塑料包被赶走的，啊，什么嘛呗，这人那帮庙有时不留呗。 啊，等不就来嘛嘞？都话轮不得嘛，等不就吧。上次风得偏差嘞，哎，有时不留对了，那帮理财家比如嘛，晚上呀，不留水，人那帮的，一得看伢来说，这老老刚收拾下呗，这老老刚收拾下刚那边。真有见面那地址里那道嘞，可伢是个走不过，伢又来了吧啦？上次风俺好道嘞，赶走这呀？真有见面的差真真嘞，这才能话。 哎，有时不留，都等给家里担的嘛，随时要钱嘛，就赔了吧嘞。就赔只要车费一得先挣给人家不得赔了。哎，有时不留也担在那人家帮你就赔上给人。不要走个，俺们会识看给人。俺们老人家帮为啥表表来这么了？上次风不是行当撇到嘞？这给啥的帮忙没得吧？俺们老人家表来着，真有这样，就赔啊！ 哎，有时不留呢，再开给伢来读书了，不留水，人家帮我找。
ကျွန်တော်ပြောပြခဲ့တယ်။ကျုပ်တိရတော့ဘာမှတော့မဆမ်းပါဘူး။ဒါပေမဲ့လက်နက်ပုံဝိစာထင်းတယ်လို့တော့မဟုတ်ဘူး။ကဲခင်ဗျားတို့သွားလို့ရပြီ။စကားကိုရှုပ်တရပြပြီးတော့နောက်ဆက်လိုက်တော့ရှောင်စုဖို့မချေမနှက်ဖြစ်သွားတယ်။ကောင်းပြီလေ။အပြစ်မဲ့ပေါ်ပေါက်တော့ကျုပ်တို့ကဆက်ပြီးတော့စုံစမ်းရမှာပဲ။ပရိသတ်များရှင်။အခုပရိသတ်တွေကိုတင်ဆက်ပေးခဲ့တာကစာရေးဆရာဝန်အောင်ရဲ့အိမ်မက်သ
ကျေးဇူးတင်ပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းအခန်းဆက်ကိုလည်းအားပေးပါဦးနော်